တကယ်လို့တင်းအနေနဲ့ဒေါ်လာ၄သိန်းတန်ဖိုးရှိတဲ့တရားမွေပစ္စည်းတွေကို၄ဘောတင်လာရမယ်ဆိုရင်ဘယ်လိုမျိုးလုပ်ဖို့စိတ်ကူးမိကြပါသလဲ။ဒီမေကွန်းတို့အဖြေကတော့ကျွန်တော်တို့အနေနဲ့လှုပ်ဆောင်နိုင်မှာမဟုတ်ဘူးဆိုတာပါ။ဒါပေမဲ့လည်းတချို့သောပါနက်တဲ့ရာဇဝတ်သားတွေကတော့စိတ်ကူးကြည့်လို့တော့မရတဲ့အတော်လေးထူးဆန်းတဲ့နည်းလမ်းတစ်ချို့ကိုတုံးပြီးအမှန်တကယ်လှုပ်ဆောင်ခ
ဒီနေ့ကျွန်တော်တို့ရဲ့ မွေးမောင်ခိုကူးသူတရားမွေးဆေးဝါးတွေလူတွေလက်နက်တွေစတာတွေကိုမှာကိုတယ်ယူပြီးတဲ့နောက်မှာတော့နောက်ထပ်အန်ဟောစရာတစ်ခုကတော့ကဘာပေါ်ကစတုတ်ထားမြောက်တန်မှုအရှိဆုံးစီးပွားရေးတစ်ခုဖြစ်တဲ့တော်ဟိုင်းတလိမ့်ဆန်တွေအလှယ်ပါအဲ့ဒါဟာတရားမွေးဆေးကိုအတွက်နှစ်စဉ်ဒေါ်လာ20ဘီလီယံခန့်ရရှိနေပြီဒီတလိမ့်ဆန်တွေဟာကိုပိုင်တလိမ့်ဆန်အဖြစ်မွေးမြူဖို့ဥပဒေအရကန့်သက်ထားတာဖြစ်
ဒါပေမဲ့သူကိုယ်တိုင်ကလည်းအဲ့ဒီအမျိုးသားဖုံးကွယ်ပြီးယူလာတဲ့အရာကိုမျှော်လင့်ထားမှာမဟုတ်တာသိကြပါရစေ။ဟုတ်ပါတယ်သူတို့ရှာတွေ့ခဲ့တာကတော့ချေးတွေထဲမှာတကောင်ချင်းစီခွေထည့်ထားတဲ့စပတ်အုံးမွေ14កောင်ခန့်ဝင်ချင်းဖြစ်ပြီးဒါအတော်လေးအနေအမြားပဲသူတို့ဟာအကောင်ပေါက်လေးတွေသာရှိကြပါသေးတယ်။ နောက်ပြီးဒါရီမကဒီပါအနာပိုင်တွေဟာအဲ့ဒီအမျိုးသားကိုသူ့ရဲ့ဘောင်မီရှိပါချွတ်ပြဖို့ပြောတဲ့အချိန်မှာတော့ခြေထောက်မှာတိတ်နဲ့ကတ်ထားတဲ့စီတူဘူးဆယ်ဘူးကိုတွေ့ရပြီးအဲ့ဒီဘူးတွေထဲမှာလည်းတောက်တဲ့အဖြူရောင်တွေရှိတာကိုသိလိုက်ရပါတယ်။နော်ဝေနိုင်ငံဟာတော်တော်တရဝအများစုကိုအိမ်မွေးတိရစ္ဆာန်ဖြစ်မွေးမြူခြင်းကနေတားမြစ်ထားတာကြောင့်တော်တော်တရဝတွေကိုအခုလိုမှောက်ကိုတည်ယူတာဟ
လူတချို့ကတော့လင်းစီးနေတဲ့အချိန်မှာသူတို့ရဲ့ဖုန်းကို airplane မှုဖွင့်တတ်ကြပါရယ်ဒါလိုအပ်သေးရဲ့လားဆိုတာသိချာမသိပေမဲ့တင်းတို့အနေနဲ့ဒီအမျိုးသားနဲ့လင်းအတူတူစီးမယ်ဆိုရင်တော့သူ့အနေနဲ့ airplane မှုဖွင့်ထားဖို့ဆိုတာမဖြစ်နိုင်လောက်ဘူးလို့ထင်ပါရယ်တရုတ်နိုင်ငံနဲ့ဟောင်ကောင်ကြားကနေဆက်တွေကိုဖြတ်သန်းတဲ့နေရာတွေမှာတတ်ထူရှာဖွေရေးဆက်တွေတက်ဆင်ထားကြပေမဲ့လေဒီတရုတ်အမျိုးသားကတော့အံ့ဖို့ကောင်းစွာနဲ့ပဲ iPhone 64 လုံးကိုသူ့ရဲ့ခန္ဓာမှာတိတ်နဲ့ပပီးမှောက်ကိုတဲဖို့အတွက်စူးစမ်းခဲ့ပါရယ် 2015 ခုနှစ်တုန်းက iPhone 5S နဲ့ 6S အတင်းကျပ်စွာကန့်တတ်ခံထားရတာကြောင့်တရုတ်နိုင်ငံမှာတော့တင်းရဲ့လက်ထဲကိုအဲဒီ handset တွေရောက်လာဖို့ဆိုတာမဖြစ်နိုင်သလောက်နီးပါပါ။ဒါကြောင့်မှောက်ကိုသမားတွေဟာလည်းဟောင်ကောင်ကနေပစ္စည်းတွေတယ်လာနိုင်မယ်ဆိုရင်တော့ငွေကြေးအမြောင်များရရှိနိုင်မှာဖြစ်ပါရယ်။ဒီတော့တင်းတို့အခုမြင်တွေ့နေရတဲ့ iPhone 64 လုံးဟာလည်းဝယ်ယူစဉ်ကဒေါ်လာ5000ခန့်သာကျတဲ့ပေမဲ့ဒါတွေဟာတန်ဖိုးအစားပေါင်းများစွာမြင့်တက်သွားစီမှာပါ။အဲဒီနောက်မှာတော့ရဲတွေကလည်းအဲဒီအမျိုးသားရဲ့နောက်ကြောင်တွေကိုစုံစမ်းရှာဖွေခဲ့ကြပြီးတကယ်တော့အဲ့ဒီအမျိုးသားဟာဟောင်ကောင်ကနေတရုတ်နိုင်ငံကိုအချိန်တော်ကြာကလေးကပစ္စည်းတွေမှောက်ခိုတင်သွင်းနေတဲ့ရှားဆွေသားတူဖြစ်နေခဲ့ပါရည်။ဒီတော့ဒီအမျိုးသားအနေနဲ့အဲ့လောက်ထိများပြားတဲ့ iPhone အနေနဲ့တွာလာရတာဟာဘလို့ခံစားရမလဲဆိုတာသိချာမသိပေမဲ့တကယ်လို့များစားတဆောင်လောက်များဝင်လာခဲ့မယ်ဆိုရင်တော့အတော်လေးဒုက္ခရောက်မှာတော့ထင်ကြပါရည်။ထူးဆန်းတဲ့မတင်ကားပွဲရလူများလွန်ခဲ့တဲ့2008ခုနှစ်တုန်းကဩစတြေးလျအကောက်ခွန်ဌာနဟာဒီမစ္စတာပိုတာတိုဦးခေါင်ကတရားမဝင်ဆေးပြား10.5အောင်စာကိုသူ့ရဲ့ကျောပိုရိတ်ထဲမှာထည့်ပြီးလျှို့ဝှက်တယ်လာတာကိုဖမ်းမိခဲ့ကြပါရယ်။ကျွမ်းကျင်သူတွေပြောကြတာကတော့အဲ့ဒီမှောက်ခိုးပစ္စည်းတွေဟာဒေါ်လာ3000ခန့်တန်ဖိုးရှိတယ်လို့ဆိုကြပြီးကြီးရတာကတော့ Trine Story တွေကအယုတ်တွေလည်းပြစ်မှုကျူးလွန်ရမှာအသုံးဝင်လာမယ်ထင်ပါရယ်။2012ခုနှစ်တုန်းကလည်းလူတအူးဟာ Ross Islands ပြည်နယ် Grins Airport မှာသူ့ရဲ့ကလေးရဲ့အချိုင်းနှစ်သက်ဆုံးအယုတ်ဖြစ်တဲ့ Mackie Mouse အယုတ်ထဲတနက်တလက်မှောက်ခိုးယူလာခဲ့ဖို့ကြိုးစားခဲ့ပူပါတယ်။ကြည်ရတာကတော့အယုတ်တွေကိုအသုံးပြုပြီးမှောက်ခိုးတဲ့တာဟာလည်းရွေးချယ်စရာနည်းလမ်းတစ်ခုဖြစ်လာပုံမှာ။ဖုံးကွယ်ထားတဲ့ကားတကယ်လို့တင်းအနေနဲ့တင်းရဲ့ကားနဲ့ပတ်သက်ပြီးတစ်စုံတစ်ခုဖုံးကွယ်ထားဖို့ကြိုးစားမယ်ဆိုရင်တော့အဲ့ဒီအရာကိုတင်းရဲ့ထိုင်ကုန်းအန်ဆွဲဒါမှမဟုတ်တခြားဘလို့နေရာတွေမှာဟွက်ထားမယ်လို့စိတ်ကူးမိပါတယ်လေဒီတယောက်ကတော့သူ့ရဲ့ backup car ကို black sheep ဆိုတဲ့စိုက်မအခုလိုမျိုးပြင်ဆင်ပြီးဟွက်ထားခဲ့ပါရင်ဒါဟာအတော်လေးညံကောင်းလွန်းသူလို့ဆိုရမှာပါသူတို့ဟာဒီလိုမျိုးလှည့်ဝက်အခန်းငယ်တစ်ခုထည့်သွင်းဖို့အတွက်ကားနောက်မီကိုပြုပြင်ထားခဲ့တာလည်းဖြစ်ပါတယ်ဒါပေမဲ့အဲ့ဒီစိုက်မှာတော့ကျွန်တော်တို့လိုပဲဒီပြုပြင်မှုကိုတရားမဝင်လုပ်ငန်းတွေမှာအသုံးချတာမျိုးကိုအားပေးလိမ့်မယ်လို့တော့မထင်ပါဘူး
Eddie Liwa Neaha, Tanatri, Pisi Kariarine, Namia Kariari, Dorin Sakan Chabu Kariari, Sararigo Tainsibu to attend Ozon Pipari. Dabi Malay, Matamadu Relate, Yautuare Chemaro, Araha Tiawi Longan Ria Teupusang to Atoncha Kangiavari. Together, Dilumu Losang Jaraha, Ditakuri Makadibe, Akumiare Ponega Lumu, Gago, Pubian Tarale Pavari. Balu Sabian Siam Yogame, Akulumu, Lopi Lightle, Suramati Bime, Gana Bayaso, and all, Panama Nanganga Pitelu Temari. Tido Tururi, Bari Liwa Tesson Lale, Surago, Piopiabu Malabime, Araha Pasanri da Pinabi, Taneago, Alemia Pusani, Yellow Kamayana Mari. Ke Pretario, Timin Jalirigo, Comma, Pawin Suni Pituan Mari. Majuta Chautala. Ke video go chishuni retenoyo, lay siarago chahone to repaw in Javadala. Natanshakuni dongale, Mami Lise Longjoy, a soundigaro, the zone diaha, Mami Yotu Kugo, Kuwa Telarabo, Chuzarago, Pansi Mige Javari. Through a Mami Yoha, Nepal, Tona, Taran Shibi Pibi, Eddie Chuck Countalaga, Egypt Nangaye, Tati Pogo to Upide, Prince Ismi, Dwa Pilo Tara Pibari, Dabimele, Eddie Countalare Matuma Pawin Lagebau. Tido Tenole, Naset Samia, Mesa Countala Alujitu Miara Atoli, Tandia Wenzia County Mabam. Tido Tawin Shi the Regule and Zigaragaro, Eddie Tusan Episigo, Teu Busan Sire Sadani Takuma Pamalabe, Tela Gerapibi, Tenonine Egypt Ga Shiha, Chow Countala Jitakugo, Mami Lise Go Teu Wodra Sire Sadani and Yapjane, Egypt Asoya, a Quimbula Madrilo Ale Melo, Temi Jamabam. Dabimele, DPMRO, Eddie Savas Sarani Takuma Mapalabe, so that Sisi the Regale, now Tessi Murillo Sangere Chimaro, Eddie Chow Countalaha, Tangoya Kunase Kunidonga, Egypt Nangangani, Manko Teugame, Tila Yavari. Miaute Mahni attention on Pongo, Pide Namaro, Natakona Kunemaro, Madrid, Jaltoga Lumu, Aku Chimaro, Tempo Duriha, Chanda Jaware, Way to the Utra, Di Chow Countalago, American Sigo, Manko Tentuimbo Josagevoma. Pabe Pipa, the Yamyadamu Piane Popa Lagabi, Natanta Se Kunemaro, Eddie Countalagule, Panshin Pide, Egypt Nangasigo Piane, Pipu Nanga Javari. Tusan is a Pimia. The Karonga Turigiga Piantanare Lane, the Zima, the Chadri, Trima Pubi, Remani Nai, Jizia Gone, Kama, Patti, Sitare Turigo, Twigi Avare, Tijaragaro Tru Aloha Congo, Tikaide Turigima Piana Lapao. Turore Makadiwe, the Karongale, Magu, Abra Aline, Zubia Hapsan Romale, Turoye, Tusan Savinaja, India Nanga, Apibi Sayan, Lizaga Jerry Tandia, Wena Kayabi, Turo Nayas Longo, Sisi Mimia Muri, Pilo Kevare. Together, Troya Zabinuha, Tro Koboma, Shazumu, Amyaso, Yare Maho Jabe, Eddie Zabinu Alma Shire, Nasali Tramanga, Auza Shire, Shue Kerigo, Taina Kataja Luba. Dari Makadibe, Lise Winanrigale, Shapu Muri Pilo de Camara, Troye Che Dride Male, Nauta, Shurigoba, Tula Yavi, Tro de Colo Male, Shurigo, Luate Salamantia Vare, Anabanui at Dubuja Yasueno, Tro Tainsi Mire Shuria Susuba, Tambua, Dola Lita Nibalo Shielu, Tiavare. Albo Gonzanebe, Erine Matangi, Nea Lula Gale, Alaru PMU Pipuage Devi, Amuta Tonya Hale, Troye Tusan Ezavenu Alma, Shurigo Luate Sanarago Pamige Javari, Dido Longjoy, Winanrigado Atoli, Tusan Atujon Hujadama, Dijavari. Hogeva, Jonakutin Sapigar, Arigara Tamai Shanya, Amyazo, Manku the Marie, Tusan and Elan Chogo Susi Tin Sapigaraba, Ke Dido Jonakutin Sapidore, Tusan and Elan Rine Patapi, Pretero Nele, the Zon who much up you today, so in a comma mapa and Sunny Bidolaipa, a Sunti Lai Pachishu Apichare to Alango, Jesu de Marie Kamiam.